ပြန်ရနေပြီးတော့အိမ်ပြန်လာပြီဆိုတဲ့ခါကျလို့ရှိရင်အရင်တော့လိုမျိုးဝမ်ပန်းတသာအိမ်ထဲကိုဝင်ပြီးတော့မိဘတွေဖိုးဖွားတွေကလေးလေးတွေကိုဖတ်တာပွေတာနှမ်းရှုံတာကင်တွေတာမျိုးမလုပ်ဖို့အတွက်အထူးဂရုစိုက်ပါပြန်ရပြန်လာပြီဆိုတော့လည်းအရင်ဆုံးလက်ဆေးပါလက်မှာပိုးမွားတွေကပီပါလာနိုင်တဲ့အတွက်ကြောင့်စက်ပြာနဲ့ရေနဲ့စကတ်20ကျအောင်စနစ်တကျတန့်စင်အောင်လို့စီကြောပြီးတော့မှကင်တွေစရာရှိတာတွေကိုကင်တွေပါပြီးလို့ရှိရင်အပြင်ကနေပြီးတော့ဝက်လာတဲ့အဝက်အစားပစ္စည်းတွေအကုန်လုံးကိုရှော့ဖွက်ပါတန့်စင်အောင်လို့တခါတည်းရှော့ပါရေချိုးပါခေါင်းရှော့ပါအဲရုပ်ရှင်ကြည့်တယ်တခြင်းနေလားထောင်နေနောက်တခြင်းရေးတယ်အဲနောက်ပြီးတော့ပီယနိုတီးတယ်ဂီတတီးတယ်နောက်ပြီးတော့ဆောက်ဖတ်တယ် articles လေးတွေ online ကနေပြီးတော့ကိုအရင်တီးထားတဲ့အချိန်ကြီးအောင်မဖတ်ရတဲ့ဟာလေးတွေပြန်ဖတ်တယ်စကရီရင်နဲ့ဒီကကြတော့ကိုကိုကိုကျမ်းမာလှပအောင်နေဖို့အတွက်ဆိုလို့ရှင်အစားရိစားတယ်ဆိုပေမဲ့တမမြတ်တောင်အောင်စားပါအလူကြော်တွေပော့ပကောင်းစ်တွေအလိုမျိုးလူဝဝစီမဲ့စားတော့တွေအများကြီးမစားပါနဲ့ပြီးလို့ရှင်ဒီအိမ်ထဲမှာနေနေတဲ့အချိန်တုန်းက goal လေးတစ်ခုထားပါရည်မှန်းချက်လေးပေါ့နော်ဒီပြီးသွားကြတော့ဘယ်လိုလေးထားထားလဲဆိုလို့ရှင်အပြော်သဘောနဲ့မျှဝေရလို့ရှင်ဒီကာလကြီးပြီးသွားတဲ့အခါကျလို့ရှင်လုံးရဲ့နှစ်လဝတ်ထားတဲ့အဝတ်တွေလည်းတော်ရမယ်တလက်မမဝမလာစေရဘူးအဲ့ဒီလိုပဲလုံးရဲ့စနေတော့ဝတ်ထားတဲ့အဝတ်တွေလည်းပြန်တော်စေရမယ်ဥမာပြောရလို့ရှင်အခုဝတ်ထားတဲ့အဝတ်ကလေးကလေလုံးရဲ့စနေတော့အဝတ်ကလေးပေါ့နော်အဲ့ဒါလေးဆိုလို့ရှင်လည်းပြန်တော်သွားရဲဆိုအရန်ကိုဂျီနက်ပီတီဖြစ်နေပါတယ်လို့ဆိုတော့နောက်ပြီးရခါကျတော့skin care တွေလုပ်ဖို့အတွက်အချိန်ရပါတယ်အဲ့တော့ glow နေအောင်လို့နေပါလို့အကြည်ဓာတ်လို့ခေါ်တဲ့ positive thinking အကောင်းမြင်တတ်တဲ့စိတ်ကလေးကိုပြောင်းမသွားအောင်လို့မွေးထားပါဘာသာတရားလို့ပါဒီချိန်မှာကိုယုံကြည်ကိုစားလိလလိုက်စားတဲ့ဘာသာတရားအစုံအမတွေကိုအချိန်ပေးပြီးတော့လုပ်ပါတရားထိုင်မှာစံစာဖတ်ပါဆုတောင်းမှာနောက်ပြီးတော့ကိုအရင်မအားတဲ့အချိန်တွေတုန်းကကိုလုံမယ်လို့အားတဲ့ခါကျရင်လုံမယ်လို့တွေးထားတဲ့အရာလေးတွေအဲ့ဒါကိုအခုချိန်မှာအိုးငါအချိန်ရပြီဆိုတဲ့စိတ်နဲ့လုပ်ပါပြီးတော့အချင်းချင်းစစ်စင်မြတာနဲ့ကိုစင်းစာတရားနဲ့ဆက်ဆံကြပါပြီးရင်ကိုချစ်တဲ့သူတွေကိုနေ့တိုင်းစကားပြောပြတိုင်းဗီဒီယိုကောလ်ခေါ်ပြီးတိုင်းဖုန်းပြောပြီးတိုင်းဖြစ်ဖြစ်ချစ်တယ်ဆိုတဲ့အကြောင်းတိတိတသားပြပါပြောပါချစ်တယ်လို့ဒါမှမဟုတ်လို့ရှင်လည်းချစ်တယ်ဆိုတာတိတာစီမဲ့စစ်စင်မြတာကိုပြတဲ့အပြုမူအပြောဆိုအလုတ်ကိုင်းလေးတွေလုပ်ပေးပါအားလုံးသက်ရှိကြမှာကြပါစီဒီချိန်ကလာပြီးရခဲ့ကြလို့ရှင်ဒီလိုအားလုံးစဉ်စဉ်မမှာပြပြရှင်ပြဟာဟာပပနဲ့ကျမ်းမင်းစုံတွေ့ကြမယ် fighting